psychological disorder short term ဆိုရင်ဘာတွေဖြစ်မလဲဆိုတော့စစောကပြောသလိုပေါ့เนาะရုပ်ပိုင်းဆိုင်ရာမှာခေါင်းကိုက်တာเนาะဟိုပြုတ်ခြင်းအန်ခြင်းဖြစ်တာအစာအိမ်เนาะတကယ်မကောင်းတဲ့အဲ့ဒီရောဂါတွေဖြစ်တယ်เนาะအဲ့ဒါတွေလည်းဖြစ်မယ်ရုပ်တရက်ခံစားတာပေါ့เนาะအကျော်တွေတက်မယ်နောက်ကျော်တွေတက်နေမယ်သူเนาะတွေးလို့မရဘူးเนาะတခုခုတွေးလို့မရဘူးအာယုံဆိုင်လို့မရဘူးစာတင်လို့မရဘူးသူ့ရဲ့အတွေးတွေကလည်းကြောက်ကြက်ရက်တွေဖြစ်နေမယ်ဒါတွေကသူလက်တလောခံစားနေရမှာThe symptoms are to pick up in the hour. That you do Kanzani yam. The long term of our family. So, the Pintan de Bono, Sapizi Moody. Nayeronia Pimintan and Kanzana, Sapizuma, a doja, Tatalele Kanzani Yalusian. Do a safe thing, not toxic stress of you to a chipare. So, every hour palace or do oh no yet the chemicals he bought, no, oh no chemistry, you lay.အုံနောက်ရဲ့ဓာတုဗေဒတွေတော့ anatomy ပေါ့ခန္ဓာဗေဒတွေကိုလည်းနဲ့မျိုးရိုးဗီဇတွေကိုပါဖော်ပြမှုတွေမှာပါပြောင်းလဲသွားစေတယ်သူပြောင်းလဲသွားတယ်เนาะပြောင်းလဲသွားတဲ့အတွက်ကြောင့်တစ်သက်လုံးဟိုဒီ long term ကြီးမှာလည်းတွားပြီးတော့ထိခိုက်တယ်ဘယ်လိုထိခိုက်လဲဆိုတော့အုံနောက်ဖွံ့ဖြိုးမှုမှာလာပြီးထိခိုက်တယ်ဆိုရဲကိုယ်တိုင်ကအုံနောက်ကဘာကိုထိန်းချုပ်ထားလဲဆိုတော့ကျမတို့က problem solving ပေါ့เนาะပြဿနာဖြေရှင်းတဲ့အချိန်မှာเนาะဒီသင်ယူခြင်းတွေမှာเนาะသင်ယူခြင်းတွေမှာစဉ်းစားခြင်းတွေမှာတော့ဆက်တွဲပေါ့ကိုလုံးနိုင်တဲ့ဘဝမှာတကယ်အရေးကြီးတဲ့ skills တွေပေါ့တကယ်အရေးကြီးတဲ့ကျွမ်းကျင်မှုတွေအဲ့ဒီမှာကျမတို့ကသွားပြီးတော့ထိခိုက်မှုတွေရှိတယ်အဲ့အဲ့ကလေးဟာအဲ့လိုမျိုးအုံနောက်ဖွံ့ဖြိုးမှုတွေထိခိုက်တဲ့အတွက်ကြောင့်ဖွံ့ဖြိုးမှုမမှန်တော့ဘူးထိခိုက်မှုတွေကဒီစိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာရောမှာထိခိုက်ပါတယ်ကလေးဟာဒီ long term ကြီးပေါ့နောက်တစ်ခုကဘယ်လောက်အထိဖြစ်နိုင်လဲဆိုတော့ stress တွေကိုပြင်းပြင်းထန်ထန်ခံစားခဲ့ရတယ်ထက်တလဲလဲခံစားရတယ်မကြာခံစားရတယ်အဲ့ဒီကလေးတယောက်ဟာကြီးလာတဲ့အခါမှာစိတ်ပိုင်းဆိုင်ရာယောဂါကြီးတောင်ဖြစ်နိုင်ပါတယ်။ဆိုတော့ကျမတို့ neurosis ယောဂါတွေဖြစ်တာတွေတော်တော်များများဒီ anxiety เนาะစိတ်လှုပ်ရှားမှုစိတ်စိုးရိမ်ပူပန်မှုတွေကြောင့်ဖြစ်တဲ့ယောဂါတွေအားတော်တော်များများဒီ stress ကြောင့်ဖြစ်တာပါเนาะ post traumatic stress disorder လို့ခေါ်ပါတယ်။เนาะ stress ကြောင့်ဖြစ်ပေါ်တဲ့ဟာเนาะ stress ဖြစ်တဲ့အတွက်ကြောင့် stress ရဲ့နောက်ပိုင်းမှာနောက်ဆက်တွဲဖြစ်ပေါ်တဲ့ယောဂါဖြစ်ပါတယ်အဲ့ညာဘယ်လောက်ထိပြင်းထန်လဲဆိုတော့ depression လို့ဘာလို့ရတဲ့အထိပြင်းထန်ပါတယ်နောက်ပိုင်းကျတော့ဒီပြင်းပြင်းထန်ထန်ဒီစိတ်ဖိစီးမှုကိုခံစားခဲ့ရတဲ့လူတယောက်ဟာလူကြီးဘဝမှာလည်းသူကစိတ်ယောဂါတစ်ခုတစုံတရာရနိုင်ပါတယ်နော်ရနိုင်ပါတယ်စောစောကကျွန်မပြောခဲ့ဘူးတဲ့ဟို case တစ်ခုဆိုရင်ဒီကလေးက10နှစ်ရှိပြီလို့ကျွန်မစောစောကပြောခဲ့တယ်လေအဲ့ကလေးတွေကအခုဆိုရင်တော်တော်လေးကိုဒီpsychologically disorder ဖြစ်နေပါတယ် psychiatrist เนี่ยပြရနေရပါပြီအဲ့ဒါမျိုးတွေပေါ့เนาะတကယ်ပြင်းပြင်းထန်ထန်စိတ်ဖိစီးမှုတွေခံစားရဖို့မဖြစ်တင်ပါဘူးဒါကြောင့်မိဘတွေအနေနဲ့တတိထားဖို့လိုပါတယ်ရောက်မဘဝတသက်တမ်းမှာသင်ယူတဲ့သင်ယူမှုတွေပေါ့ learning เนี่ยပတ်သက်လို့ဘဝမှာကိုသင်စရာတွေအများကြီးရှိတယ်လေနောက်တစ်ခါအပြုတ်မှုပိုင်းဆိုင်ရာတွေရုပ်ပိုင်းဆိုင်ရာတွေ behavior တွေเนาะဒီ physicallyအဲ့စိတ်ကြမ်းမာရေးဆိုင်ရာတွေအဲ့ဒါတွေကိုကျမတို့ကဘာလို့ရမလဲဆိုရင်မိမိဖေဖေတို့ကတကယ်လို့ဒါတွေကိုသိကိုသိရမယ်ဒါတွေထိခိုက်နိုင်တယ်ဆိုတာကျမတို့သိဖို့လိုပါတယ်အဲ့ဒါကြောင့်မလို့အုံနောက်ဖွံ့ဖြိုးမှုမှာပါအားနည်းသွားနိုင်တဲ့အတွက်ကြောင့်ကလေးတယောက်ရဲ့ဘဝတစ်ခုလုံးမှာထိခိုက်နိုင်တယ်ဆိုတာကိုဟို stress ကြောင့်ထိခိုက်နိုင်တယ်ဆိုတာကိုဟိုကျမတို့ဟိုလူကြီးတွေရဲ့ stress လိုမျိုးပဲကလေးတယောက်ကလည်းဒီလိုမျိုးထိခိုက်နိုင်တယ်သူကလူကြီးstress ဖြစ်လို့ရှိရင် depression တို့ဘာလို့ညာတို့ယောဂါတွေဖြစ်သလိုပဲခလေးရငငယ်ရုံးနေရဖြစ်ခဲ့ရင်လူကြီးဘဝမှာလည်းတတော်ကြီးကိုထိခိုက်နိုင်တယ် disorder တွေဖြစ်နိုင်ပါတယ် psychological disorder တွေဖြစ်နိုင်ပါတယ်လို့ပဲပြောပြရစီရှင်စစောကပြောသလိုပေါ့နော်ငငယ်ရွယ်ရွယ်မှာတွေကငငယ်တုန်းကတည်းကပေါ့ stress တွေကိုထပ်တလဲလဲခံစားနေရတယ်နော်အစိတ်ဖိစီးမှုတွေသူခံစားနေရတယ်အဲ့ဒါပြင်းလဲပြင်းထန်တယ် frequently မကြာမကြာလဲသူကခံစားနေရတယ်ဆိုတဲ့တရားဟာကြည့်ရတဲ့အခါမှာဒီ stress တွေနဲ့ပဲ तू ကမပြေလည်တော့ဘူးပေါ့เนาะ stress ကို तू ကြော်လွှားအောင်မလုပ်နိုင်ဘူးကြော်လွှားအောင်မလုပ်နိုင်ဘူးမကြော်လွှားခဲ့ဘူးဆိုရင်ကြီးလာတဲ့အခါမှာ तू ကစိတ်ပိုင်းဆိုင်ရာထိခိုက်နစ်နာမှုတွေယောဂါတွေရပါတယ်
depression လို့ yoga မျိုး ရပြီ ဆိုပါတော့ စိတ်ကြတဲ့ yoga ဘယ်သူနဲ့ ဒီ symptom စီမှာလည်း ပါတယ်လေ तू အမတန် ဝါသနာ ပါတဲ့ အလုပ်တွေ तू အမတန် ချစ်တဲ့ မိသားစုတွေ တငယ်ချင်းတွေ နော် အရင်တုန်းက ပေါင်းသင်းခဲ့တဲ့ တငယ်ချင်းတွေ တောင်မှ ဒီလိုမျိုး stress ရှိတဲ့အခါမှာ withdraw နော် သူတို့နဲ့ မတွေ့ချင်ဘူး နောက်ဆုတ်တယ် သူတို့နဲ့ မကြုံကြိုက်ချင်ဘူး ဒီလိုမျိုး ဟာ withdraw symptoms က အဲ့လိုမျိုး symptoms ဖြစ်လာပြီဆိုရင် နောက်ပိုင်းမှာ သူ တယောက်တည်း very lonely ပေါ့နော် တယောက်တည်း ခံစားရတဲ့ စိတ်တွေ ဖြစ်လာမယ် တခါ နောက်တစ်ခုကပါလဲဆိုတော့ depression ရမယ် ဆိုတော့ အဲ့လိုမျိုး ဖြစ်လာပြီ ဟဲ့ဆို depression ရတဲ့အခါမှာ depression ဆိုတာ စိတ်ကြတာလေ hopeless လောကကြီးမှာ ဘာမှမရှိတော့ပါလားဆိုတဲ့ ခံစားမှုကြီး မျိုး ခံစားရရင် suicide နော် suicidal tendency တွေလည်း ရှိတတ်တယ် ကိုယ့်ကို တတ်သိခြင်းနဲ့ စိတ်တွေ တကယ်လို့များတက်တည်သွားရင် ဘလောက် like မှာ ဘလောက် threatening ပေါ့နော် ဘလောက် ချိန်ချောက်လိုက်တယ်လဲ ဆိုတာ ဒါသိတာ ထင်ရှားပါရှင် Zifam Caring for Wellbeing